ပကြီးငိတ်ဝင်းထိန်နဲ့ပကြီးနန်းတို့နှစ်ဦးရေးဆွဲတဲ့2012ပကြီးပြပွဲတစ်ခုကိုဇန်နဝါရီလ5ရက်နေ့ကစတင်ပြီးမြန်မာနိုင်ငံပန်းပညာရှင်များအစည်းအဝေးဗဟုပကြီးပပုအယောင်ပြခံမှာခင်းကျင်းပြသထားပါတယ်။ပကြီးငိတ်ဝင်းထိန်နဲ့ပကြီးနန်းတို့ဟာ1983ခုနှစ်ပကြီးတင်နန်းပထမနှစ်တင်ကြားနေ့စဉ်ကတည်းကမုတ်ဆိုးကြီးဘူတရာရဲဘော့၃ကြိမ်နံမည်ဖြင့်ရုပ်ပြပကြီးနောကတဲကိုစတင်ဝင်ရောက်လာတာဖြစ်ပါတယ်။ဒီပကြီးပြပွဲမှာရေစည်းစီစည်းအခရိုင်းနဲ့ပကြီးကစုစုပေါင်း50ကျော်ခင်းကျင်းပြသထားပါတယ်ဇန်နဝါရီလ5ရက်နေ့ကနေ10ရက်နေ့အထိ5ရက်ကြာပြသမှာဖြစ်ပြီးစိတ်ဝင်စားသူမြည်သူမဆိုလာရောက်ကြည့်ရှုနိုင်ပါတယ်ပကြီးမြိတ်ဝင်းထိန်ဟာရုပ်ပြလောကမှာနာမည်ကြီးတဲ့ပကြီးဆရာဖြစ်ပြီး250ပြည့်ရွှေရတုအထိမ်းမှပကြီးပြပွဲကိုလည်း2006ခုနှစ်ကကျင်းပခဲ့ပါသေးတယ်ခင်ဗျာ။